မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးရတော့ဆာရည်သူဆီယမယွနှင်းစည်းခိုင်ရေးသားထားတဲ့ကြောက်ဘလူးဖုံးစုံမြေဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဆာရည်သူကလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခန်းစားနားဆင်ပေးကြပါအောင်ရှင်ကြနေပြီတနေ့ကမနက်မိုးလင်းထဲကမိုးတွေကဆွေပြီးရွာနေတယ်မလုံမလဲဒီနေ့ပြည့်တွေကြမှာမိုးဆက်မိုးပေါက်တွေကမြအောင်တို့ရဲ့တဲတွေမှာဆူရွှဲနေပြီမြအောင်ရဲ့မိမတန်းခင်နဲ့ကလေးတသိုက်အနှဲငယ်မိုးလုံးအောင်ဖားထဲထားတဲ့အမိုးနေရာလေးမှာအိပ်ဆက်နေပြီမြအောင်မှာဆဲလိုက်မိကိုရဲနေအောင်ဖွာဆိုင်မိတယ်စေဘလေးမှာအတော်လေးကိုတူနေပြီဒီတတူကုံရင်တော့ထက်တော့ဆရာလဲစေလေးမရှိတော့ဘူးလွတ်လပ်ရေးရပြီးကစားစုပေမဲ့အခြေခံလူတန်းစားနင်းပြားတွေရဲ့ဘဝမတောင်တဘူးလဲပိုင်းရှားပိုင်းသမားတွေဖို့ကအဆင်ပြေပေမဲ့သူများစီမှာလဲခစားနဲ့လှုပ်ရတဲ့မြအောင်တို့ဖို့ကတော့အဆင်မပြေဘူးမနေ့ကတန်းခင်ကလေးမိဖွားပြီးကျမရေကမကောင်းဘူးဘိုက်ကြီးနဲ့တုံကကောက်ဆိုင်ပြုတ်နှုတ်မစင်းနိုင်ခဲ့တယ်လို့မွေးဖွားပြီးချိန်ကြတော့လဲတချောင်ချောင်ဖြစ်နေလို့ကလေး၅ယောက်နဲ့မြအောင်တို့မိသားစုမှကြက်တဲတယ်တန်းခင်သာကျမရေကောင်းနေရင်ဒီလောက်ထိဒုက္ခမရောက်ဘူးတန်းခင်ကလဲလဲဝဲဝဲရှိတယ်ဈေးလေးပါလေးရောင်းချတတ်တယ်၅ယောက်မြောက်ကိုဝင်မှတန်းခင်လဲအသက်က40နာကနေပြီးချွတ်ချွတ်ချာချာဖြစ်လာတယ်အရင်နှစ်တွေဆိုဆံပုတ်ထဲမှာဆံကအနည်းဆုံး120ခန့်ရှိတယ်။ဒီနှစ်တော့ဝမ်းစာစပါလည်းမရှိဆက်ရမယ့်အကျွေးကလည်းမနေမနောအကျွေးထုတ်ရင်ချင်းပရင်ဆက်ဆိုတဲ့စကားရှိတာမို့အကျွေးအတွက်ခဏဘေးဖက်ထားပြီးလော်လော်လလဆဝိနေရဲ့အတွက်သာမြအောင်မှကြံအိုင်နံ။ကုံသွားပြီဖြစ်တဲ့ဆေးလိပ်တို့ကိုပြက်ကွက်ထဲမှာထည့်ပြီးလေပူကြီးကိုမှုတ်ထုတ်တယ်။ထူစင်ပါကိုမြအောင်ချင်မအိပ်သေးဘူးလားအိမ်မပြော်သေးပါဘူးတန်ခင်အိမ်မှာစားစရာလည်းမရှိလက်ရှင်တွေကလည်းကုလီခါကိုအရန်နှိမ်တော့သူများလက်မှလည်းငါမလုပ်ချင်ဘူးငါဘာတန်ငါကိုပိုင်လက်လေးလှုပ်ရှင်တယ်ဟာလက်ပိုင်မှမရှိပဲလက်ကုလီမလုပ်လို့တော့ဘာလှုပ်ရှင်တာလဲတော့တန်ခင်နဲ့စကားထိုင်ပြောနေရင်မျက်စိထဲမှာတင်ချန်ကုန်နာပြစ်ထားတဲ့ဖုံဆိုးမြေလူလူနဲ့လက်ွက်ကြီးကိုပြေးမြင့်မိတယ်။လက်ရှင်မှာရွာလေရလက်ပိုင်ချင်းဥပေါ့စာကွင်းလာရွာမှာဥပေါ့စာပိုင်တော်လက်မြေကထဝက်ခန့်ရှိတယ်။ထို့လက်ွက်ကိုတော့ဥပေါ့စာကမလုပ်ဘူးလုံမဲ့သူလည်းမရှိဘူး။အရေးစွန်ပြီးလုံမဲ့လို့ဥပေါ့စာရည်ရွယ်လိုက်တိုင်းအိမ်သားတယောက်ယောက်ဘေးတွေ့တတ်တယ်။လက်အငှားယူသူရှိရင်နှစ်ဦးသုံးဦးယူဖူးတယ်။လက်လုပ်ဖို့နည်းနည်းတတ်တာအန်တရဲတစ်ခုမဟုတ်တစ်ခုဖြစ်တတ်တယ်လို့အသက်သိဆုံးတဲ့အထိဘေးတွေးခဲ့ကြရပူတယ်။လက်ခွက်ကြီးမှာစိတ်ဘလူးပင်ကြီးတပင်ရှိပြီးထိုအပင်ကြီးအနီးမှာအနှဲငယ်မုံမောက်နေတဲ့မြေကမှုရှိတယ်။အဲ့ဒီကမှုကြီးကညဘက်တွင်မှာအပုပ်နှက်များထွက်ခြင်းညီးသက်များကြားရခြင်းမွေအော်တန်းလိုအသက်များကြားရခြင်းတွေတရင်ထွက်နေပြီးနောက်ဆုံးမှာတော့ထိုလက်ခွက်ကြီးမှာအနှစ်နှစ်အလန်းလာပြစ်ထားခြင်းခံရသောမြေဆိုးမြေကျန်းကြီးဖြစ်နေတယ်ထိုလက်ခွက်ကြီးမှာဆယ်ဧကအထိကျဲဝင်တယ်လက်ခွက်ကြီးကိုမြအောင်လှုပ်ခွင်းရရင်တော်တော်လေးအဆင်ပြေမယ်လို့တွေးမိတယ်တန်းခင်ငါမနေ့ကျရင်ဥပေါ့စားစီမှာလက်အငှားသွားတောင်းမယ်စိတ်ဖလူပင်ရှိတဲ့လက်ခွက်ကြီးကိုငါလုံမယ်နင်းသိမ်းထားတဲ့နှကက်လေးထုတ်ပြီးမြုတ်တက်ပြီးတော့အပြက်ရှောင်မယ်လိုတာထက်ရှိပြီးတော့လက်လုံမယ်ဟာကိုမြအောင်ရဲ့ချင်ရှူးနေလားနကက်ရောင်းချင်တပါဆိုရင်လဲရောင်းလဲလှုပ်ချင်လဲလှုပ်ဘဲနဲ့စိတ်ဖလူပင်ရှိတဲ့တင်ချန်ကုန်းသားလက်ကိုမှတော့အလှုပ်ချင်တာလဲကိုရင်သားလှအဲ့လက်ကိုလှုပ်မဲ့ပဲကြံသေးတယ်ပို့ထိပ်ပြီးတော့စုံတာရှင်မသိတာကြလို့တော့ငါမသိလို့မဟုတ်ဘူးသိတယ်တန်းခင်မွဲလွန်တဲ့ငါစတာကိုငါရွက်ချင်တယ်မနက်ကြမှာဥပေါ့စားစီမှာလက်အငှားသွားတောင်းမယ်တသေးချင်းချင်းအဲ့ဒီလက်ခွက်ပဲငါလုံမယ်နင်တို့ကဒီမှာပဲနေ
ငါတော့ဟိုမှာတက်ထိုးပြီးတော့နေမယ်တကယ်လို့မြန်ငါတေးသွားရင်ခလေးငါရောက်နေနောက်လင်းတန်ရှူဟာပောက်ကြရတော့ယူစရာလားတန်းခင်ရပြောတော့မြအောင်မှာရှိမောတယ်ဟုတ်တယ်လေတေးမထူးနေမထူးအဲ့ဒီလက်ကွက်ကိုပဲသွားလို့မယ်မနက်မိုးလင်းတော့မြအောင်လက်ပိုင်းချင်းဥပေါ့စားထန်သွားပြီးစိတ်ဖလူပင်နဲ့တောင်မိုးကြီးရှိတဲ့မြက်ကွက်ကို လက်အငါတောင်းနေမြအောင်ရဲ့စကားကြောင့်ဥပေါ့စားမှရှိမောပြန်ရောမြအောင်ရဲ့စီးပွားရေးမကောင်းလို့သိချင်းတဲ့ဆိုရွရွသိစမ်းပါတရက်တလို့တရားတာကအစ်မပြေဘူးအဲ့ဒီလက်ကိုလုံးမဲ့လို့ရည်ရွယ်တာနဲ့ငါအိမ်မှာတယောက်မဟုတ်တယောက်ပဲဥပတ်ဖြစ်တာနောက်ဆိုသေးဖို့ပဲကျွန်တော်တယ်မလို့ရှင်ပါနဲ့တောင်းပန်းရလက်တကွက်ရှိသေးတယ်အဲ့ဒီလက်ကိုလုံးရှင်တော့လုတ်ကွာ ညအောင်ကောင်းခါတယ်ဘာရဲ့ကြောင့်မှမသိဘူးညအောင်မှာစိတ်ဖလူပင်ရှိတဲ့လက်ခွက်ကိုပဲလှုပ်ချင်တဲ့အာတိသားပြင်းပြနေတယ်တေရှင်လို့မြန်ကိုတဲ့တွင်ကိုချတာလားလို့လဲတွေးမိသေးတယ်တေသွားလဲအေးပါတယ်လူရဲ့လို့ဖြစ်လာတဲ့ရတခါမှပြပြလဲလဲကိုမရှိဘူးအိမ်တောင်ကြတော့လဲမိတန်ခင်ကမွေးလိုက်တဲ့ကလေးဒါတော့မှပြက်ကြတာတွေအသေးမွေးတာတွေကရှိသေးတယ် မိတန်ခင်ကိုလည်းအပြစ်တင်လို့မရခလေးမလို့ချင်ရင်လင်မယားတူတူမနေမှရမယ်ခက်တခါတရံအရက်လက်တရခလေးဝေးအောင်ဆိုပြီးတိန်ကျော်ကိုနှိမ့်နှက်ပေးတယ်အကျော်တင်ပေးလေမှာခလေးဝေးတယ်မိတန်ခင်ကတော့ဘယ်အကျော်ကိုပဲနှိမ့်နှိမ့်မရတော့လူတန်းစားတဲ့မှာပါတယ်အလုတ်ကန်ရလဲချပါခလေးတွေရလဲမြားကြာတော့လေတေးရင်အေးရောဆိုတဲ့ဆရာပေါ်မိတယ် ဥပ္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 ပ
Nau sông ma upao sa khuyên bưu chan ne lè lô khuyên ra kè rè. Nau nè ma rò, sè phà lù bình xì rè tinh chan gong nà xì lè quay chì gò sa trình bì, tàm an bình rì, nhà bình xì rì, tò wùn nì tò bình rì gò xin lên chì hàm mù bưu rè. Anh khá nè bì tà nè lông sa tàu nàm bù, thà mê hình tàu sa yà dì bù, gong sè lè rì gò dù tòa rè. Lè quay chì ma, xoa sông ma lè phì, tinh chai mì nè lè sắc sắc nì tò chào, nè lè nì kè mà lù chì tênh nì bì. Anh ấy nghe cháu cháu xe yà đó con đề. Khá lần lần mà nó chồng ta sẽ cháu nì tò cho đề mà lù nghe đùy, nhá ông cứ ơn ổ tử lù lần lần chì nè. Bì ô cô mẹ ông, mà cháu mẹ yùm bìa. Mẹ ông yì, phê á tì yà mẹ mẹ lù nô. Đi lù xa nâu tòa rè, nhá ông gà lây yà khổ lè mà la huyên bù, khá vui vui gù bì gông chá rè. Nè yà lè bù, lè quá chì tì khu lòng à lè tì khe gù phong xô mì chì bì nì lù, lè xin yà đà tà tò bình bà nè. Nè lè mà, ế xe á wà tà xì tò xe phà lù bình chì nì mà, thà mên tò gù bì bì xà xà lò lò nè xà rè. Xà bì tàu bì tò ạ tên bà lạ tò ạ chà bà lên gù thù bì, ạ nè ngè mò tàu tà. Anh lo ngập bị con cú ngay lúc đi xin để xin bà dùng lý thay cho thà đang ngập bị hẹn à, bài cô ở xin sẽ bị rồi lúc cô ngay mi xe đấy. Lúc xe à tay nỉ bị, hô ba khả năng là mà ô cô phía phía đuổi ở đuổi à đấy. Chỉ số phở à mà con tôi chú kiếm nhà cô chỉ bị, rất lệ cô nén nghe tàu lại nè, ở bên chị à ông mà ít biểu tòa đấy, mấy cái này ít biểu tòa gì mà. Hê à, mấy chị bè mà tàu này lì quá, nga lê tao chân nè, nga lê xa chân nè, nga lê à phô mà xì lô bì nê đà chà bì, mì nè ngà nè tì nghe chân lô chà xù là hả? Sà gà tàn, nà rè mà tì chà u chà nè yà đà, ảnh mà lô gù mà thịnh yà bù, à nà mà là thành bì bèo nê tà lô chà đà. Hê à, thà bà ô, nga nè mì nè tì nghe chân phía chân lô bà. À tàn dì yà, lù tà tì yào tàm yù mà hô phù,
lạnh tan lù lù, tát thu tan lù lù miêu y. Bên bà mu ye chảy nè, khăn áo sù bì, nhà ông má ấy lấy bì mẹ nô là đó. Nhà nè bên sau nè bì, tên đuôi lẹ nhiều yang tan nè bì. Lúa ấy chỉ mu đủ phía bì, cú na chả yà để sáu tan đuôi bò lai yà cô lấy xả mì đê. À thế cháu cha lấy đã. À na mà, bắt đầu mà làm gì? Khăn áo sù bì ấy lấy mì cả mà. Nếu quên gì đó chỉ cho tòa rè mẹ mì phía cô ăn ở đây. Ngà đi mà bà, bè rè cô lại chì nà lè. Ngà mẹ nè tình nghe chìm phía chân nè. Phía lô ra mà là mẹ ra bù lạp dơ. Tình nghe chìm phía lô mẹ ra dần rỡ, chẳng tù bè phía cha đá cao mẹ thân nè. Chẳng tù phía yên mẹ ngô ngà tạm mà. À tà nà chì mà, xây phần lù bình chì nà xì, cầm mù chì mà bò lạ lè. Nhà ông xin rùi, đất lần lập trên này thì ẩn là, cơ rộng kỳ yên chí rộp chết vì cháu lâm mì đề. Đà bì mẹ đi lê gô lạ yên, đi lô chết rùi, nhìn nhà cha yà mẹ sụ ra trọt thả bì ta. Mì mì gồm mì mì rằng tê lù lô tà bò thả gẹ bì lì mà, cháu đại xin nạ khá tì mẹ. Đi rô, hẳn gô phụ mà cháu chí yàng sáng yà mẹ lù tên lại đề. Bé con lê qua ô nê đá. Từng ngày trên lông mẹ xù lê lông thẹp dạ. Cháu gà lê bà tù nê mai xa mập thịt chân bù. Khám nhá nê mấy xùy thịt chân mà rê. Cháu gô mẹ yên khám nhá lân tòa mẹ. Khám nhá châu yê tuyên tật răng gô mẹ huyên bàm lá. Thật kè rô mẹ ông lê. Ngà bê ngà đê xù bì mẹ. Nà phú đuôi đu đuôi xù yên đòa cháu đê. Thà bê mẹ tân chân á cháu gô. Thô khá bê chân nê bông đòa mà hô bù. Thà cháu mô đi lê chí mà sát lâu nảy bố, cháu lê chí lạc ngã lạnh nè mạp chân mê lê. Bà lùa tuyên phiên bè phía phía, cháu mẹ ổng nè đào tăng nghe chín phía chân yên, ở tên tăng xô nè bí mạ lạ. Cháu gô lấy bia lùi ổng thị rớ cháu ổng đọp dạ mẹ bà trên bà ưu. Nhà ổng mà sạc gô chân chân xa xa bió lạy đè sở yên bè. Đang cơ mù chí bò à, mì gô ngươi khám mạng mạng chí tà lông, cháu đi yà chí ở lông lạy chí bò lạ rè. Mì gô lông chì thay à nì, ấy yết chế bè nì bà, thoát thoa chân chay, tất đâu khăn khải nè. À ta yên mà, nắp bia yào nì bà phía bì, à mùi em nhìn thu thế xoá tờ bà lùi tất cầm bò lạ rè. Châu tư yà tùy à rò cho rè mà xây tòa rè thị rò lạ nè. Nhân nà chì à, mì ta chì mìa ạ quê thà tà lù, ạ quê cháu nhà mìa thà nì bì. Nhân lông rùi mà nì yếp chú chè lông lù, xây thà rè bà sắp yế chì mà. À xoay lý chàng gà à bò nà chàng ốc nà chàng tù thuận nè. À quý xà mà bà bè cô khăn ra bà là chân nè đè. À chàng lô yông nè à lì mà tì yếp bà chàng lùi chà gù tà phong ốc thà rè. Nhà ông xài chì nè xì mà à khô ân nguyện lông chì à đang có mù lông chì thay tù huyên tòa rè. Nì mà tật rõ lê huyên xà bìu nè bì. Ngà thì đang có mù lông chì thay mà nè đè. À thay á tàn bì đè. Nhà ông lê, à khăn bao dịp chì khe đê gầm mù bao gà nì, à tàn lạ yà gù, huyên lù sà sẹ lì yào nè ngô chì đê. Nhìn đuôi yà bà đê, gầm mù bao dịp đê mà, nắp yà yàng chào bù lùi châu yì. Chào bù lùi châu chì sơ bì mê tà răng cho cho khăn tà xì bì, bù lông lông tà răng phì bì rò, bà chà à chì phì nì bì, à xòe bà phùi mèo đuôi yà đê. Từng ngày chìm xích ra đó hậu bà bì, bà lúc bìa mà lè xùi, cháu qua lù xinh nhé bà. Thà bì mê mấy xùi bì bì xù đó, đất nảy đè tăng xô mù xô yên đó lúc bì mê. Bì rơ đi lè qua cổ, bà thú mà lâu lù mì cháu ổng, đi mấy xùi gà lúc thả ra xù yên, cháu cổ rơ lúc khuyên cháu ổng lúc bì bà nó. Nhà ổng yên xa gà xô mà, chắc chìm, đâu biên giờ mà cháu yà tế bù. À trần cháu rè thì nhìn ta đầy xinh nì rè. Bà nguyên chân tức khu lâu nè yàu mù xì rò bè nì chân chân phiền nè. Ngà ạ ta dây nè tê yê tàu chân nè, ngà ủ chơi bà là tự nghe chân. Chơi ra ạ cháu mà hậu phù, cháu à lù xê yê, thamê ngà rò mà mô yê xùm bì đi lê gô lâu phù lạ ra. À khu lâu lâu xê cháu tàu nì rè chá đà bàn gô rò tàu. À ta xa chân yên rò, tê yê tàn tì nê yê tàn tì sao bì. Chà chân bì rò mê xa xa ông chơi mê. À khu cháu gồ à tìm bà lù tạm lè. Đang gồm mù bao gà nì bì, cháu yè bà lù châu bà sát thè gồ lòng chá lại.
ြောတဲ့အတိုင်းပဲလောင်ချပေးတယ်။အတွင်ရဂလူဂလူနဲ့မြှို့ချတောင်ကြားတယ်။တငယ်ချင်းအယမ်းမှောက်နေပြီးအသင်ပြန်တော့မပြန်ခင်ကျုပ်ရုပ်ထူရဲ့ဖင်အောက်ကိုကမှုပေါက်ကနေပြီးလက်၌အသင်လဲသုံးကျုပ်အတွက်လဲနောက်နေကစပြီးစောက်ဖွဲ့ရာနဲ့တည်ရည်ယူလာပေး။မြအောင်မှာကျောက်ဘလူကြီးဖင်အောက်ကိုလက်၌တော့ရွှေတင်းကားပြတပြားပါလာတယ်ရွှေရောင်ဝါအမောင်တဲမှာလင်းလက်ထနေတယ်အဲ့ဒီနေရာတော်တော်လေးမှောင်မှရွာတဲ့ကမိမိအိမ်ကိုပြန်ရောက်တယ်ပြန်ရောက်တော့မိတန်ခင်မှာအံ့ဩဝမ်းသာနေတယ်ပြန်မလာပါမလားလို့ကိုမြအောင်ရဲ့အလောင်းတော်မှာလက်ကောက်ရပြီးမှတ်နေတာတဲကန်းနာမှာအလောက်တွေးရလားဟဲ့ဟဲ့မိတန်ခင်မောင်ဆန်းစီမှာစက်တကောင်နဲ့တာကျော်စီမှာအရက်တလုံးတော့ဝဲပေးစမ်းပဲပစံနဲ့ဝယ်ရမှာလဲပြိုးဝယ်မဲ့ပစံတဲကယူပြီးသွားဝယ်ငါအခုဥပောက်စအိမ်ပတ်သွားပြီးတော့ဒါလေးသွားရောက်မလို့ပါလာတဲ့ရွှေတင်ကနဲ့ဖြစ်ဖြစ်ဆုံကိုပြောပြတယ်မှတ်တမ်းခင်မှာကြောက်လန့်အံ့ဩစွာနားထောင်ပြီးနောက်ဆုံးကြက်နဲ့ရက်ကိုသွားဝယ်ပြီးတော့ညအောင်မှာလက်ရှင်အိမ်သို့ထွက်လာတယ်လက်ရှင်မှာရွှေတင်ကအကြောင်းကိုမမေးပဲထိုက်တင်လို့ရတယ်လို့သာပြောပြီးဆေးဖြတ်လို့မြအောင်ကိုငွေသားတချို့ပေးတယ်မင်းနဲ့ထိုက်လို့မင်းရတာမြအောင်မင်းလာရောက်လို့သာငါဝယ်ပေးလိုက်တာလှန်နဲ့ပတ်သက်ပြီးအမှမခံရဲလို့မင်းကိုလည်းငါမဆက်စွတ်တော့ဘူးဆက်ဆက်ရရအဆင်ပြေပါစေမြအောင်ရဲ့ထိုနေ့ညကမြအောင်တော်တော်လေးညနေမှအေးရတယ်ကြက်ကိုအကောင်လုံးပြုတ်ပြီးမှပြန်ပြီးမိရှင်နဲ့နောက်နေ့မှာကြက်ကင်နဲ့ရက်ကိုညနေဆောင်တိုင်းကြောက်ဘလူကြီးကိုကျွေးမွေးရတယ်ဖုံဆိုးမြင့်ဖြစ်နေလို့လက်ခွက်ကြီးမှာ9ရက်6ရက်တွင်ခုတ်ထွင်ချင်းလင်းပြီးပြီးထွန်ရဲငင်ဖို့သာလိုတော့တယ်ထို့လေကိုအေးရအေးချောင်းထွန်ရဲနိုင်တော့မှမို့မျက်အောင်ပြောမိတယ်ရွာထရားလူတွေလည်းစိတ်ဝင်တစားအံ့ဩနေတယ်ညနေဆောင်နေဝင်ချိန်တိုင်းကြောက်ဘလူကြီးနဲ့စကားတွေပြောဖြစ်တယ်ကျောက်ဘလူကြီးဖင်အားဝတပတ်တခါရွှေတင်းကားပြတပြတပြနှိုက်ယူခွင်းရှာတယ်တခုတော့ဘဝမှာအကုသို့ကြီးမာခြင်းနဲ့စိစိမ်ဥစ္စာတွေကိုအစွဲလွန့်ရမှသေလွန်သောအခါကျောက်ဘလူကြီးဖြစ်ခဲ့ရကြောင်းပြုံးနှံထားတဲ့ရွှေတင်းကားတွေကိုဆောက်ချောက်ရကြောင်းအခုနေရာမှာပြောင်းချွေးလာသောနေရာများအနမတခုဖြစ်သောနေရာဖြစ်ကြောင်းဒီနေရာမှာနေပြီးအရင်လူတွေမလာရဲအောင်တမျိုးအတန်ပြုတ်လို့တမျိုးအနတ်ဆိုးနဲ့တမျိုးခြောက်လှန့်ခဲ့ကြောင်းပြောပြတယ်လူတွေနဲ့နှီးကဆွနေလို့မရပဲမြအောင်ရဲ့ပုံမှာအလွန်ခင်မင်တာရေဆက်ချောက်တာတငယ်ချင်းဖြစ်ခဲ့ရကြောင်းပြောပြတယ်ဒီလိုနဲ့ကာလာအတန်ကြာတော့လက်သိန်းချင်းကိုပင်တန်ခဲ့ပြီးစပါးခင်းကြီးမှာတခြားစပါးခင်းတွေထက်အစစ်အစံကောင်းပြီးအောင်မြင်တယ်ကြောက်ဘလူကြီးပေးတဲ့ရွှေတင်းကားတွေနဲ့ညအောင်တို့မိသားစုမှာပြည်လဲလာပြီမိတန်ခင်ကိုပြည်လဲတာလူမသိစင်နဲ့တော်ယုံမကြွားဝါနဲ့မရှိသလိုနေကြောက်ဘလူကြီးចောင်းကိုလည်းလူတွေကိုမပြောနဲ့တော်ကြတိုက်ဆက်ရာတွေတရင်ရသွားရင်တို့ရောဘလူကြီးပါအန္တရာယ်ရှိတယ်သီလားအင်မာတော့မပြောပါဘူးဒါပေမဲ့ရွာထဲမှာလူစိမ့်တွေကချင့်ចောင်းကိုလိုက်မေးနေတယ်တဲ့နော်ဆဆရရသတိနဲ့နေမှရတော့မယ်။နောက်ရကြရင်တော့မြွတ်တက်ပြီးရွှေတင်းကားတွေရောက်မယ်။ဥပောက်စစီမှာခဏခဏရောင်းလို့ကအဆင်မပြေတော့ဘူး။မကြခင်မှာမြအောင်မြွတ်တက်တဲ့ရွှေတင်းကားသွားရောက်နေ။ပြန်လာတော့ညနေဆောင်ပြီးပြန်လာစဉ်ရွာထိပ်လောက်ရောက်မှနားထဲမှာအော်တန်တွေကြားတယ်။တငယ်ချင်းရဲ့ကဲပါကဲပါအောင်။ကြောက်ဘလူကြီးအော်တန်စိတ်ထဲမှာတမျိုးဖြစ်သွားတယ်။အင်ကိုမဝင်တော့ဘူးလက်ထဲကိုသာအတော်နှင်းနေလက်ထဲရောက်တော့တောင်ကမှုကြီးမှာပောက်တူနဲ့ဖြိုချခံထားရပြီးအတွင်မှာကြောက်ဘလူရုပ်ကြီးရာမြေပြင်မှာတဆောင်းလဲနေကြောက်ဘလူကြီးကိုအရှိမြင်တချို့နဲ့ရှိထားတော့တွေ့တယ်ကြောက်ဘလူကြီးဘာဖြစ်တာလဲတငယ်ချင်းမြတ်အောင်ငါ့ကိုတံမဏိကျိုးတွေနဲ့ချီသွားပြီးတိုက်ဆရာတွေကဂမူတဲ့ရရွှေတင်းကားတွေအလုံးယူသွားတယ်ငါ့ကိုလည်းရိုက်နှက်သွားတယ်။ငါတမဏိကျုံနဲ့ချီခံထားရတော့ဘာမှပြန်မလုပ်နိုင်ဘူး။ဘယ်ရတမဏိကျုံရမှလဲအရှိမြင်လေးပါ။ကြော
chắc xoay phê bí lùm dịp bí mẹ. Chắc bù lù gô mà chì thà rè, á xì mẹ gô xoay phê lại đè. Chắc xèn bè, mì gô lông dì nè trực trù chắc bù lù dì bò là rè. Mẹ nè gà tình ngè chân, tay tù rè lù ông nà gô ngà lại mẹ. Bèo bì rò, mì gô lông dì yò bù lù dì bà bèo tòa rè. Tay mà chà khen, á vè xì yà sư sù vò vò tà nà trùi, ngè tàn bà ọ ọ tàn trùi. Lê quay chì mà tui tàn chè yè nè bì loa tàn trùi, cà bà bì tì là bè xù nhàn tòa rè. Tàn ngè chân, thì chùa tiên gà tàu vò gù mì chù, xà lè xà lù lè lù, ngà trùa lè yì xù bì lù, chông yên chông tù lù ấm nhà bì vè. Tì nì à gà nì nà tù nì à gù xù yà tò mè. Sao rè xà gà nì tà tù khò nàng đè tàn nì, ngà lè bò hà tì xà lè mè. Tì lè gù ạ bài vè. Em nhé đến sắp hạ thuốc cao mẹ, chẳng đá ra gồ lưu mất tí ảo nì, mà cho hoa nè, cầm mà cầu yên bình sống mẹ. Bình sống kế yên rồi, ngài chút lưu tỏa bí lưu bế mẹ chú bà. Ê đi nè à xa bí, chọc lưu chì nè khuê khoa kê à rè. À bánh vệ lạy tè thu lê qua mà lê lâu chì, nè bóng mẹ xoá tàn ảo bình lê duy mẹ sống truy trá đô tì mà. Nhà ảo yê bíu lâu bí tờ, cú tù cao mù truy trọc tạp chì mẹ. Nhà ông gà rò mà chà khả nà, chào bù lù chì gù tì yà nì mì bà rò rè. Sàm mà anh đè, đi xà gà tò lâu tòng lâu lông nì đè tù rì xì mà ấm nhá xông chà yà tò xà gà bè. Đi nì rò lâu lâu yà đà, làm anh mà gặp bù quá. À lâu xì mà bì rà gù làm anh sù đè xà gà nè đòi tông chà rè tù rì. Làm anh sù tò nà gà, à thì lè xì ấm à lè xì tì ảnh nhàng. Đà chô đè tà rì mà, làm anh xì mà gù bù xò bà tà yà rè. Tại sao để ta rời mà, đó bánh là mấy chân gồm bù sọ bà ta yà rè. Đã tìa vào lông tập bốc sẵn đề, là mấy nè bà sẽ biểu giá sở huyền đuôi. Chắc phá được gọn, em nguyên thay mạp giam chế nè rè. Cô đau thần yế, phán bà ông trọ, chắc lô tòa chân đó trọ lúc giam mê. Cô đau thần yế mình mà mà bù trù à, tăng đề gồ ô rì khuất rì thay nè xin mà, em bì mà trọ tập hô bì nè tờ cô đau thần gồ lân ở rè. Chè bà lù lù tòa đà lè, tè xà ốc thà yên nè, tò tè yà mè xù gà mà tì chào phà yà đà lâu tà lâu bè. Cô đào thầy mà, xây mì chì hà nè bèo xù bì, bà bì nì rè chà phà chìu lạy phà nè. Cô đào thầy, à bèo xù lì xin chân bà ông, tò tà đàn là mai nà gù bà tà bì mà chân lâu gà xin bì mà bò. Thà hà thông sàn bè xù rà tò mè tì đà lè mà hốc bè nè, lù gà lè mà lâu chân bà nè tò yè. Cô đau thần à, đi lô kê xa miêu rì gô, tê yêu chì mì xìu, mẹ áp chì tù à, đập chì tà tàu bió nì à rè. Chắp hẳn bì yên, chô nè tê chà xì bì, đi đông đè mà lạ thật. Ê đi đè mà, ế xe gông yà xì lê ở mùi đàn phía ông đàn xông bà rè. Tô ở đợt lè, thầm mên đâu thốc thà bì đà. Tê chà lè lô kê ổn nô, tô bió yà rà lè, tê xì mì chà yà báu. Đi kê xa rì à, mì mà rì lô bì lù mì chà lù tà, mà hô yên rò châu tê chà lô bì lây mà. À mẹ, là mai nà gà nên lì mô lù là gà nà mà yè. À lù đó, đó bà giáo gù xì sao dần bà. Kè kè tòa rò, là mẹ nùi mà tà lì xù bè gù chìm chú bì nà xìn tay gào mà. Đó lè thêm nhầm nhà cha ổng khẩu, là mai chân gù tì xà bà tà phù mà mì nè. Ê bà hà, nên tà ê mà nè bì, tà lì gù tì xà gù xài, ngà tòa mẹ. Cô đau thầy mà, sẽ khá xa gồm chạy bì, biết xì rùi gồm cao dù bì đồ, đang dì bà gồm chế ưu lệ rè. Bèo tà bèo yà rè, cô đau thầy à, đọt đất rãnh là mai nè trình đạt khá mà mà lỡ. Thà cháu mô làm tì ưu, tùm nhá rùi ạ xìm dịp dì nè, đang bò hoa bèn xin là rãnh, tù à bà sô bà mà, mà mẹ yà yà xa rè gồm mà xì ưu. Tùm nhá rùi lù, mô hình xa rùi lè mà xa, thên chàng lì nà xanh tông xanh lâu tà trang bì bèn xin là yà rà. Đã cháu lê em bèn cháu đánh, là mai nà gù mà tên lô sù bì, mà bù tù yè bèo sù khăn yà rè. À gù đà khá, mà bù tù hà bèo phẩm yà rò, nà tên mè bì xì rì xù lá rè. À rùi rì nè cháu lá lạy đà, khá yì tà tò bào nè bì. Sao yà tì bì tà mù, tò bàn chân nàn rùi yà tên bèn lô nè rè. Nì yà lê tay mà bù. Là mai nà bà tà mè sù rè nà gù sù bì, chị yê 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 xí đá lê mà hô. Tùm nhá rì bèo rà chá bú đá xù lù. Ê yê chì chì tập bình áo má hóa đá lông khô bì
快将水撇鼻，那个眼泪少，都要起码弥补，一点嘛被吃掉鼻，都奈只做啥家伙嘞？把老头嘛老手的那来个，应该老来人下夜单呢，都要起码嘛拉老看的，那头嘛那把话嘞？不是什么吃啥也有鼻，一记的特别够吓的，花的龙多，两马对的也扣来嘞。阿边奥切古七零比，我将瑞古四块比，那古眼里少的。背着锻炼的肩肚比，眉毛天将得干焦的特别的，眉间深的眉毛的。得干瑞亚年瑞苏尼路，多用的眉牙木刀，眉骨瑞亚大乌尼的。古刀腿眉刀昂路瓦飘的阿亚白牙木，眉刀拉着脚骨，一千冷冷的里比，对面古那古布冷茶的。阿弟老马罗，米布金宝马结果顶比阿妹瑞哥的偏偏衰老，现在表示也不落步。阿妹瑞是马当代个乌骨头，米布不顶。阿顶半拉到西部太个西骨太，结果皮太沙克太比表。得到家罗，这大表来也是比输罗，那公布顶比阿妹在培养在明年，公也是来吃，阿些不能跑，快得龙顶比来买那个。并佩服老多，都被阿傻逼表扬妈妈丢。给，提到个平台数的了买那页，他们都阿傻到手拉的，将来都做了啥吧？小爷爷个阿面抓给吧。不是个，他个也表皮，带去拉到里的吃个，古道听也叫来个谁多嘞？古道听时间那个嘛，奶奶老想抓到古罗的表妹的。大伯妈，照得多么好着嘞！哥，他们家小拉比虽然嘞，恰他大瑞沙皮了，就话着这帮的长兄妹，他们家着将他沙包一来到，表演那边这帮的长哥虽有比改变没，一下打破坏，把手把马也打没收，把也来杀，哎呀是你在特别来着，他们都够撇急了，我比破死神。弟妹嘛，那个罗在这恐龙外边等的，人家罗我比普西山来追的，多多买点妹嘛，叫他们来杀青也杀。第六那破皮的他们这波，那公婆嘛插嘴的，杀到皮是着公杀的，谁来到的？给那买个罗爷，就到他们家个专卖路边边，提着这个来老新皮昂过泥巴。却着雪山里面被淹着不露长岗的，大妈内保险打理有新旧被内吗？这花花墙壁一边经过密闭着一票多嘞。Hello， 他他 ，Hello， 他。不老家昂一票多嘞么丢？每样是书面的嘛，古道台一龙个表皮表纸的，都要去嘛，眉头干皮露得要深呢。第六个图，打卡妈妈面部没对付，不稳经过来接着，阿毛松松偏那边，都阿面没得晓得，都要去阿六个解开接嘞。阿只毛娃面麻痹，看到个龙太个，阿婆半不拉，托管队个帮他拍马屁。伢不能那个，叫宝妈来他帮讨厌着，没说你没。这个努力打看伢啦。好得嘞，他们家爹妈一年打得多加班，米来么破病呢？今年爷妈大爷瑞伯拉，他们家来么地打么好不？好吧爷爷，今年来呀，他们三辈人呢一票多的，爸妈么地了。他呢，他们家个爹你那问起嘛，就得看妈妈对不吧啦。今年没没收大病路口嘞，就地当的叫妈来来你打咋啦不？当时不着对面要批着。看伢们对待你没？怕被批评，看伢的嘛，这家没你听不？叫俺哥来去，等伢等的，那伢等的，你别嘛多言来闹么家不？看伢记得听口不偏没？阿那是伢几遍？阿那是伢们老伯，叫俺妈叫到里面那要得事的，叫俺妈个就是个的空呗。看伢姑去嘛耍偏嘞，人家都有那插队妈妈好不？喇叭，叫俺哥来去，
မဟုတ်ရင်ခမရတော့ကောင်တို့ရဲ့လက်ချက်နဲ့တတ်ထွက်သွားမယ်မဟုတ်ဆိုကြီးရလဲအတင်းခော့နေလို့သူကိုယ်တိုင်လဲတော့တဲ့မှာတယောက်ထဲမနေလို့တာကြောင့်တာပိန်ဆိုသူရဲ့ခေါဆောင်ရကိုလိုက်နေဖို့ဆုံးဖြတ်လိုက်တယ်ဒါဖြစ်လဲလိုက်မယ်ဗျာဒီနေ့တော့ခမရဟုတ်ပဲဒုက္ခပေးရတော့မှာပဲကျုံနေတဲ့နေရာနည်းနည်းတော့လှန်နေဒါပေမဲ့ဟိုရှေးရတောင်ကုန်းလေးကျော်ပြီးနည်းနည်းထပ်သွားရင်တော့ရောက်မယ်ဒါထက်ခမရနာမည်ရတောက်ထိန်လို့ခေါ်တယ်ကျုံမေမနာမည်ကမပူတုตาတယောက်ရှိတယ်ဆိုပြီးချစ်နှစ်လောက်ရှိပြီးချင်းပြူလို့ရပြီပေါ့ဒီຫນွေပေါက်ရင်တော့လှုပ်ပေမဲ့လွတ်တွေ့တာလေဒါဖြစ်တော်တော်လေးလဲဆုဆောင်မိပေါ့ဘယ်ရဆုမိရမှာလဲရရဆဆာထရာကုန်းသွားတာပဲဒါကြောင့်မို့ဒီတခါတော့တေချာဆုမယ်လို့အားခဲရင်နဲ့လာတာကြားထဲမှာဘလို့အိပ်ပျော်သွားမှန်းတောင်းမသိဘူးအင်ရမရနဲ့သာတော့မျောနေတော့မှာပြုတ်အဲ့လောက်လဲမပူလောက်ပါဘူးခမရအလုံးပူလောက်တယ်လို့ပဲသူတို့အားတွေးမှာပေါ့အခုလဲခမရဖေးကင်းနေပဲမလားအင်းလေးဟုတ်ပါတယ်စကားတပြပြောလာလိုက်ကြတာတောင်ကုန်းလေးကိုကြော်တော့ရောက်ပါပြီဆိုမသူကြည့်မိတော့ကြိုက်လေထဲမှာဆောက်ထားတဲ့တဲလေးရမီးလေးရမှိန်တုံမှိန်တုံနဲ့ကိုတာပိန်နောက်ကလိုက်ဆင်သွားတော့တဲအိမ်ချီကိုရောက်တယ်မိမရေမညူငါပြန်လာပြီဘာရခဲ့လဲကိုပိန်ဘာမှမရဘူးဟဲ့ဧည့်သည်တော့ပါတယ်လာကိုတောက်ထိန်အိမ်ပေါ်တက်ဘာမှမရခဲ့လဲအကြံအိုးလေးနဲ့ပဲထိုင်ဆောက်အောင်ချင်းခင်ရခဏနေရင်ရပြီဆိုပြီးခက်ချော်ချော်မိမတယောက်ရှင်ရွေးပန်းလေးကိုင်းပြီးထွက်လာတယ်ကိုတောက်ထိန်ဒါတော့ကျုံမိမမညူတာသမီးတော့မရသေးဘူးမိမဒါငါနဲ့လမ်းမတွေ့လို့ခဏတစ်ဖြုတ်တက်ရအောင်လို့ခေါ်လာတာဧည့်သည်ဆိုပေမဲ့ကိုအိမ်လိုပဲသဘောထားပြီးတော့နေပေါ့ဆိုပြီးတော့ကိုတောက်ထိန်ရဲ့လက်ကိုလှမ်းပုတ်တယ်ရဲတင်လာတဲ့မညို့ရဲ့ပြုတ်မှုကြောင့်ကိုတောက်ထိတ်မှာမျက်နှာပူသွားတယ်။ကိုတာပင်ကတော့မမြင်ချင်အောင်ဆောင်းတာလားမမြင်မိတာလားပဲ။အရာအလုံးဝပုံမှန်ပဲ။ကိုတာပင်နဲ့စကားပြောနေချိန်မှာတော့မညို့ရဲ့မျက်လုံးတွေကကိုတောက်ထိတ်စီမှာပဲရှိနေလို့တော်တော်နေရခက်တယ်။ကဲဟေးမိမစကားကလည်းကောင်းနေတယ်။ဟင်ကျက်လောက်ရောပေါ့။ထမင်းပွဲပြင်တော့လေ။ကိုတောက်ထိတ်ကြီးလည်းဖိုက်ဆနေလောက်ရောပေါ့။မညိုကအလိုက်သီးစွာမိဖို့ကြောင့်တဲဝင်ပြီးထမင်းဟင်းတွေခုခတ်ပေးတယ်ဟင်းတွေရနှစ်မျိုးသုံးမျိုးယောက်ျားရေဟင်းစားလည်းမရှိတော့အိမ်မှာမွေးထားတဲ့ချက်ကိုပဲချက်ရတယ်ကစွန်းတွေကိုချိုးပြီးကြော်ထားတယ်ဒါတော့မှုကိုငရုတ်တီကောင်းကောင်းလေးနဲ့ချက်ထားတယ်ဒီမှာတော့ချင်းကြိုက်တဲ့ကြက်သားရှင်လုံးပြုတ်ရဲ့ကိုတောက်ထိန်ကြီးလည်းအမနာနဲ့ထက်စာကျမတို့စီကိုဧည့်သည်လာခဲ့တယ်ရှင်အမှုရာပပပြောပြီးဟင်းတွေကိုခတ်ထည့်ပေးတယ်။ကိုတောက်ထိန်ကသားလေးလက်ကပြပြီးနေနေကျုပ်ပသာထက်စားပါမယ်ချောင်းဆိုးတန်နဲ့တူတူကိုတာပင်စားတော့ရမှာသွေးတွေထအံ့တယ်မညို့မင်းမင်းမညို့ကိုလက်ညှိုးထိုးပြီးပြောစရာစကားတွေကထွက်မလာဘူးဟုတ်တယ်ကျမပဲအရင်တစ်ခါဝါမအောင်မြင်လို့အခုတစ်ခေါက်ထက်လောက်တာချစ်မလဲအသက်ကပြင်းလိုက်တာမညို့ခမရယောက်ျားဘာဖြစ်တာလဲအစိမ့်မိတာလေလူသက်ပြင်းကြီးရအစိမ့်မိတာဟာဒါဆိုရင်တကူကူလောက်လေအစိမ့်ဖြစ်အောင်အိုးဒီလိုလူမျိုးသေးတာပဲကောင်းတယ်သေစေချင်းလုံးလို့ကိုအစိမ့်ခတ်တာဦးဘာလို့တကူကူလောက်ရမှာလဲကိုတောက်ထိန်ကြီးရဲ့ကျမလိုလှတာပတ်တလေးရဒီတော့ကြီးမြက်မယ်ထင်မှာကုံဆုံးပြီးနေတော့ရမယ်သူမမဟုတ်တာဟောဒီယာကိုတောက်ထိန်ကြီးကကျမကိုတောင်းရင်ယူမယ်မှတ်လားပြောပြီးတော့ကိုတောက်ထိန်ရဲ့လက်မောင်းကိုလှကင်တယ်ကိုတောက်ထိန်ကမညို့ရဲ့လက်တွေကိုပုတ်ချပြီးကျုပ်မှတားနဲ့မရနဲ့ကျုပ်အဲ့လိုတစ္ဆာမဲတဲ့လူစားမဟုတ်ဘူးတဲတွေမှာမိမတယောက်နဲ့ပြန်များနေရတဲ့ကိုတောက်ထိန်ရဲ့ဖြစ်ကရည်စရာတော့ကောင်းတယ်ကိုတာပင်ကကုံယုံထားဖို့ကြိုးစားတယ်ကိုတောက်ထိန်ရဲ့ကောင်းတဲ့မှာတော့
ဝေခွဲမရတဲ့အဖြစ်တွေနဲ့အကြောင်းအရင်းမမေရရမရှိတခါမြသာတွေ့ဖို့ဆုံးဖူးခြင်းမရှိတဲ့မိမတယောက်လက်ထက်ကကိုချင်းတရားတွေထိမ့်သိမ့်ပြီးကိုလူရှုံနေရတယ်။ကြာတော့မညိုစိတ်ဆူလာတယ်။ရှင်ကမြန်ကျမလိုမိမတယောက်ကိုညင်းရဲတယ်ပေါ့ချင်းကိုလည်းရှင်မထားဘူး။ကျူထရန်ချားမှထိုးထားတဲ့တမြန်ကိုယူဆွဲပြီးတဖို့လာကိုတာပင်ကမရှိရှိသမျှအားနဲ့ကုန်ထပြီးတော့မညို့တွန်းချတယ်။သူ့ဓာနဲ့သူပြန်ဆိုင်ပြီးမညို့မှာတတ်ထွက်သွားတယ်။ပြန်လဲကျသွားတဲ့ကိုတာပင်ကိုတောက်ထိန်ပြေးထူတယ်။ကိုတာပင်ခမရမိတဲ့စိတ်ကိုပြောကြုံရအောင်ကုပေးမယ်။မရတော့ဘူးကိုတောက်ထိန်တရားဆရာဖြည့်စင်မရှိဘူး။ဒီမိန်းမကိုထခါတလဲလဲယုံမိတဲ့ကျောက်ဝပဲမှားတာ။ခမည်းကိုနောက်ဆုံးအနေနဲ့ကျုပ်လက်ဆောင်တစ်ခုပေးခဲ့မယ်။ကျုပ်ရဲ့မြားကောင်းတွေကိုချွတ်ယူပါ။အဲ့ဒါတွေကိုခမည်းသားချင်းပြုတ်တော်နေရာမှာသုံးပါ။ပြီးတော့ခမည်းသားချင်းပြုတ်တဲ့အခါကျုပ်ကိုလည်းအမျှတံပေးဝေပါ။တဖြည်းဖြည်းနဲ့ပတ်ဝန်းကျင်မှာမြူငွေတွေဆိုင်လာတယ်။ဘာမှမတွေ့ရတော့ဘူး။ကိုတာပင်ရောသူ့မိမပါ။သူတို့နေတော့အိမ်လေးပါ။သူ့မြင့်ခွင်တဲကနေပြီးအရာအလုံးပြောက်ွယ်သွားတယ်ကိုတောက်ထိန်ကိုတောက်ထိန်ရေခြာခြာစမ်းပါဦးမိထုပ်တွေတရံရံနဲ့ရွာသားတွေလိုက်လာကြပြီးထင်တယ်ကိုတောက်ထိန်ရေကြောက်ခွန်နေတယ်အတန်ကြာရရင်ပြန်ထူပါဦးကိုတောက်ထိန်မပူတူရဲ့တံမှာငုံတန်ရောနေပြီသူပြန်မလာတာနှစ်ရက်ကျော်ပြီလူကြီးအိမ်ကိုသွားပြီးအကူညီတောင်းချတာနေ့လယ်တရအခုမိုးချုပ်တော့မယ်ဆူဆူညံညံတံတွေကြောက်ကိုတောက်ထိန်နိုးလာတယ်သူရင်လေးကတပင်အောင်မှာရှိနေစဲပဲလက်ထဲမှာဆုပ်ကင်ထားမိတဲ့အရာလေးကိုဖြည့်ကြည့်တော့ချွတ်အတိပီတဲ့မြားကောင်းကားကိုသူပါရီဖြစ်နေလဲရေရေရရမသိတော့ဘူးတေချာတွေးကြည့်တော့သူကြုံခဲ့ရတာတကယ်မဟုတ်မှန်သိသွားတယ်ဒါပေမဲ့သူ့လက်ထဲကမြားကောင်းတွေကချွေရောင်တွေတဖိဖိနဲ့ပါလားကိုတောက်ထိန်ရေကြားရင်ပြန်ထူပါကျုပ်ရင်တွေပူလှပြီငူတန်ဆွနေတဲ့ဇနီးတဲ့ရဲ့တန်ကသူနဲ့မလတ်မကမ်းမှာမြားကောင်းတွေကိုခပုံစတယ်မှာထဲဝက်ပြီငါဒီမှာဟေးဒီမှာဟော့ဟော့တွေ့ပြီတွေ့ပြီဂူနာဒီပင်မှာရှာတာမတွေ့ပါဘူးဟုတ်တယ်တော့ချောက်တာထင်တယ်အမလီကိုတောက်ထိန်ကျော်ရတော့တော်နှစ်ရလုံးလုံးပျောက်သွားလို့ရှာလိုက်ရတာတော်ပမာသွားသိနေတာလေဟဲ့ဟဲ့တော်စံငါသေသွားတာကြာနာပဲငါလည်းအခုထိဘာဖြစ်သွားမှကိုမသိတာဟေ့တော်ဖြစ်မှာပေါ့အရာထွက်တဲ့ကပါဇက်ကစီမဆောက်ပဲပြောချင်ရတွေပြောနေတယ်မလားသေနာကြီးကူတော့တော်မှောက်လို့မသေးကောင်းမပျောက်ကောင်းတော်တစ်ခုခုဖြစ်ရင်ကျုပ်တို့သားမီးဘယ်နဲ့လောက်ရမှာလဲတော်ကဲပါမပူတူရဲ့အယောက်မအလွမ်းတယ်ပါပေါင်လာတော့မယ်တောကောင်ကလည်းပေါ်တပီနဲ့ရွာပြန်ကြစို့တိတ်မကြပါဘူးနှွေရောက်တော့ကိုတောက်ထရဲ့သားချင်းပြုတ်ပွဲကိုជីជីကျကျလှုပ်တယ်ချင်းပြုတ်ပွဲရေဆက်ချမှာကိုတာပင်ကိုလက်မိုင်းချင်းလို့ခေါ်ပြီးအမြဝေတယ်လူတွေရတော့ကိုတောက်ထိန်ကိုလက်မိုင်းနဲ့ကချွေအိုးပေးတယ်လို့လို့တော်ရရဥစ္စာဆောက်တွေကပဲပစ္စည်းပေးတယ်လို့လို့တို့လို့တို့လို့ပြောဆိုတယ်တချို့မိန်းမတွေဆိုရင်အိမ်ကယောက်ျားတွေကိုအားအားရှိတော်တက်ခိုင်းပြီးလမိုင်းနှက်ကိုတော်တော်ပြီးတော့ပတ်တာခိုင်းတယ်ဘာပဲဖြစ်ဖြစ်ကိုတောက်ထင်ရတော့သူကြုံခဲ့ရတာတွေကိုတကယ်လားအိမ်မက်လားဆိုတာအခုချိန်ထိစဉ်းစားမရဘူးဒါပေမဲ့ကိုတောက်ထင်တယောက်မကြာခဏတင်းမြောက်စရာဖြစ်စီတွေယူပြီးတောင်ပေါ်ကိုတက်သွားတာကိုရွာလူတွေတွေ့တယ်အရှင်ကတော်လမိုင်းကိုမယုံကြည်တော့ကိုတောက်ထိန်အခုတော့သူကိုယ်တိုင်တွားရောက်ပုစောပါသားနေပြီဖြစ်လေတော့တယ်နာဆင်ပေးခဲ့ကြတဲ့မိဆွေများအလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်ကြောက်ပလူဖုန်ဆိုးမြေဆိုတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဆလတ်တင်ဆက်ပေးမယ်ဆလန်တလေးတွေကိုလည်းမိတ်ဆွေများဆလတ်ဆောင်မြောင်းအပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်